ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ Channel ကနေလေမှုဆိုင်ရာကျန်းမာရေးဗဟုသုတများနဲ့အထွေထွေကျန်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်လို့ကျမတို့ရဲ့ Channel လေးကို Like ခံ Subscribe လေးလုပ်ထားပြီးဖို့မြတ်တာရက်ခံကျန်းမာရေးအပြိုစင်စစ်စစ်လေးပဲပထမဆုံးအချိန်အလို့ခံမဲ့မင်္ဂလာဦးညကိုပျော်ရွှင်ပြီးအရသာရှိစေအောင်ဘလို့ဖြတ်တန်းရမလဲဆိုတာတင်ဆက်ပေးကျန်းမာရေးအဲ့ဒီအကြောင်းမပြောခင်အားလုံးသိထားဖို့ကြည့်ရတဲ့တွေကိုပြိဖက်ခြင်းအကြောင်းအရင်ပြောပြချင်ပါတယ်။အဲ့ဒါပြီးမှပဲအပြိုစင်စစ်စစ်နေပြီးပထမဆုံးအကြိမ်အလို့ခံမဲ့မင်္ဂလာဦးညကိုပျော်ရွှင်ပြီးအရသာရှိစေအောင်ဘလို့ဖြတ်တန်းရမလဲဆိုတာတင်ဆက်ပေးမှာမို့အဆုံးထိကြည့်ပေးကြပါနော်။ကြည့်ရတဲ့တွေကိုပြိဖက်ခြင်းအကြောင်းအရင်လေ့လာကြရအောင်။ဘုရဲ့မိသားစုဝင်ချက်သူတငယ်ချင်းတွေကိုပြိဖက်ဖြစ်ရလား။ပြိဖက်ခြင်းဟာစိတ်ခံစားမှုကောင်းစေပါတယ်။တတောင်တတာရှိစေပါတယ်။ပွေးဖက်ခြင်းဟာမိထွေးမှုအပြင်ဘလို့ကောင်းကျိုးတွေရှိရဲဆိုတာပြောပြမယ်နော်စိတ်ဖိစီးမှုတွေကိုရှော့ချပေးတယ်ကိုယ့်ရဲ့တငယ်ချင်းသို့မဟုတ်မိသားစုဝင်တယောက်ကအဆင်မပြေတဲ့အရာနားကျင်စရာအကြောင်းအရာတွေကြုံတွေ့နေရပြီဆိုရင်ပွေးဖက်ပေးလိုက်ပါဒီလိုရုပ်ပိုင်းဆိုင်ရာထိတွေ့မှုကပွေးဖက်ပေးရသူရောပွေးဖက်ခံရတဲ့သူမှာပါစိတ်ဖိစီးမှုကိုအတိုင်းအတာတစ်ခုထိရောကြစေပါတယ်နေမကောင်းဖျားနာမှုတွေကိုကာကွယ်ပေးရေးစိတ်ဖိစီးမှုများတဲ့အခါကိုယ်ခံအားနည်းစေပါရေးပြိဖက်ခြင်းဟာစိတ်ဖိစီးမှုကိုရှော့ချပေးတဲ့အတွက်နေမကောင်းဖျားနာမှုတွေကိုလည်းကာကွယ်ပေးပြီးသားဖြစ်ပါရေးနှလုံးကျန်းမာရေးကောင်းစေရေးပြိဖက်ခြင်းဟာသွေးပေါင်ချိန်နဲ့နှလုံးခုန်လုံးကိုရှော့ချပေးတဲ့အတွက်နှလုံးကျန်းမာရေးကိုအထောက်အကူပြုပါရေးဝမ်းနဲ့စိတ်ညစ်နေတဲ့အခါကိုချေးရတဲ့သူတယောက်ကပွေဖက်နိုင်လို့စိတ်တည်ငြိမ်သွားတယ်ဆိုတာဟာဒီအချက်ရဲ့တက်တည်ပါပဲပျော်ရွှင်စေရယ်အော်စတိုဇင်ကပျော်ရွှင်ခြင်းစိတ်ဖိစီးမှုကင်းခြင်းစိတ်တက်တာခြင်းနဲ့ဆက်နွယ်နေတဲ့ဟော်မုန်းလေးဖြစ်ပါတယ်ဒီဟော်မုန်းကတူးနဲ့တူးပွေဖက်တဲ့အခါထိတွေ့ရတဲ့အခါနိနိကက်ကက်နေကြတဲ့အခါထွက်ပါရယ်အော်စီတိုဇင်ကသွေးပေါင်ချိန်နဲ့စထရက်ဟော်မုန်းဖြစ်တဲ့လူဝပရဖရင်ကိုပါရှော့ချပေးရတဲ့အတွက်ပျော်ရွှင်ခြင်းအတွက်ပွေးဖက်ခြင်းဟာလူတူးပျော်ရွှင်ဖို့အတွက်အလွန်အရေးပါပါတယ်။ကြောက်ရွံ့မှုကိုရှော့ချပေးတယ်။ထိတွေ့ပွေးဖက်မှုကလူတွေရဲ့စိုးရိမ်သောကတွေနဲ့တီးတန့်နေခြင်းကိုရှော့ချပေးပါတယ်။ဒီချက်ကကိုကြောက်တဲ့အခါဘဝရုပ်ကလေးတရုပ်ကိုဖတ်အိတ်လိုက်ရုံနဲ့ကြောက်စိတ်အနှဲငယ်ရောသွားတာကိုတွေ့ရပါတယ်။နာကျင်မှုတွေကိုတတ်တာစီရဲ့အရေးပြားကိုလူညံ့နဲ့ထိတွေ့မှုပေးခြင်းဟာနာကျင်မှုကိုတတ်တာစီပါရယ်ပွေးဖက်ခြင်းဟာလည်းထိုနည်းတူပါပဲအချင်းချင်းဆက်သွယ်မှုကိုထောက်ကူပြုရယ်ပွေးဖက်ခြင်းဟာအချင်းချင်းရုပ်ပိုင်းဆိုင်ရာသာမကစိတ်ပိုင်းဆိုင်ရာဆက်သွယ်မှုကိုပါတိုးတက်စေပါရယ်မိသားစုတငယ်ချင်းချစ်သူတွေကြားမှာချစ်ခြင်းမေတ္တာနဲ့ပွေးဖက်ပေးဖို့ကအရန်ရည်ကြီးရဲ့အချက်တစ်ခုပါကိုချစ်ရတဲ့သူတွေကိုပွေးဖက်ဖို့မေးနေရင်အခုပဲပွေးဖက်လိုက်ပါမလို့ခက်ခဲတွေကြုံနေခံစားနေရမလဲဆိုတာမသိနိုင်တဲ့အတွက်သူတို့တက်တောင့်တတရှိရဲ့လို့ခံစားရပြီးအစင်မပြေရာတွေကိုထုတ်ပြောနိုင်ဖို့အတွက်နှွေးထွေးစွာပွေဖက်ပေးခြင်းဖြင့်အစာပြေပါအများစုကနှိမ့်စတူကစိတ်ညစ်စရာတွေကြားမှာချက်ချင်းမြတ်တာကိုပြသမှုမိန့်နေတတ်ကြပါရဲ့နော်ဆက်လက်ပြီးတော့အပြိုစင်စစ်စစ်လေးတွေပထမဆုံးအချိန်အလို့ခံမဲ့မင်္ဂလာဦးညကိုပျော်ရွှင်ပြီးအရသာရှိစေအောင်ဘလို့ဖြတ်တန်းရမလဲဆိုတာတင်ဆက်ပေးခြင်းပါတယ်အပြိုစင်လေးများသိထားကြဖို့ပထမဆုံးချိန်နဲ့ဆက်ဆံမှုရဲ့အနှစ်သာရလေးပေါ်ရှင်မင်္ဂလာဦးညအတွက်ပထမဆုံးချိန်နဲ့ဆက်ဆံမယ်တကယ်အပြိုစင်တို့သမီးလေးပဲကြိုတင်သိထားရမယ့်အချက်တွေရှိပါတယ်အပြိုစစ်စစ်တို့သမီးလေးတွေအတွက်ယောက်ျားတယောက်နဲ့ကိုယ်လက်နှီးညောရတော့မယ်မင်္ဂလာဦးညအတွက်ကြိုတင်ရင်ခုံကြောက်စိတ်ရှက်စိတ်တွေရှိနေမှာအသေးချာပေါ်ရှင်အထူးသဖြင့်တကယ်ကိုအတူနေအတွေ့အကြုံရှိသေးတဲ့အပြိုစင်တို့သမီးလေးတွေဆိုပူဆိုးတာပေါ့ဒါပေမဲ့ကိုယ့်ရဲ့ပထမဦးဆုံးမင်္ဂလာဦးညကိုအခက်ခဲအနှောင့်အယှက်မဖြစ်စေဘဲပျော်ရွှင်ရင်ခုန်လိုက်မောစွာဖြတ်တန်းနိုင်မှုပါလေအရေးကြီးပါရဲ့နော်ဒါကြောင့်အပြိုစင်တို့သမီးလေးတွေကြိုတင်သိထားပြင်ဆင်ထားမယ့်အရာလေးတွေကိုပြောပြပေးကြပါရစေပထမဆုံးသိထားရမှာကမင်္ဂလာဦးညတိုင်းအတူနေကြတာလိမ့်ဆက်ဆံကြတာမဟုတ်ပါဘူးနော်တော်တော်များများကမင်္ဂလာဦးညကိုကြိုတင်ရင်ပုံစိတ်လှရှားကြပေမဲ့အမှန်တကယ်အဲ့ဒီညမှာတော့မင်္ဂလာဝဲကိစ္စနဲ့ပတ်သက်ပြီးပြန်လည်ပြောတာအလုံးရှုံရင်လိမ်မဆက်ဆံဖြစ်တာအတူမနေဖြစ်ကြတာလည်းရှိပါသေး
ကြောင့်အရန်ကြီးကျိုးတင်စိတ်ဖြစ်စည်းမနေပါနဲ့နော်။ဘာမှမလုပ်ရပဲမိုးလင်းသွားတာမျိုးလေးဖြစ်တတ်ပါတယ်။နောက်တစ်ခါတီထားဖို့ကစိတ်တသက်တသာရှော့ချထားပါ။စိတ်ကိုတအားကြီးထိန်းချုပ်ပြီးနေခြင်းကတင်းတို့လူအတူနေတဲ့အခါအခက်အခဲတွေဖြစ်လာစေနိုင်ပါတယ်နော်။တနိုင်တလောက်စိတ်ကိုရှော့ချထားပါ။ဒါမှသာလက်ထက်ခြင်းရဲ့ပထမဆုံးအရေးကြီးညာလေးကအသက်ဝင်နှားပါနိုင်ပါပါ။စိတ်ကိုဖြေလို့မရရ
But tomorrow's own things are all, same of you, Pilly, okay, worry. Oh, bye. But tomorrow's only Sassan is raw. Sorry, my pay yard loud. Celebrity, mommy yard loud. A same day, Tom will name my hope, I'll say. Nanero, quadi quadra, nine molly may. A digaga say go short tartama, but willing in Shiva. A same of you, whistle be, same of you like body. But tomorrow's own mova, now so we know, a same day, Dopali may know. Mother, tell her, leave she the year. Valley's raw. A few singing, three trammies, rubber. A few so we may. Do you try to live in a marry? They have you sent to also be made by 12 old dealings as an acre. Do you try to live in a marry? No? A mute me do need to come to my mouth. So basically, yes, you are below the day, mute me we got. But a mouse old things as an angle, do you try to bow? No? Being loud, yama, do you try to be the night shot the day? Who do damn she cut down on your jariga? Think machine of hound, no? Pula, throwing up with the worry. They don't down and all, and they don't have a me. Taro pita marish. But a mazo de jane de mana de mushine marino. Tago a yan lamatuane. Do you try now, not de mushimawa? Tabe may say me do I now so narrow wow no? Nay now, nagauni pianimawa. A yan mama down in lay, tozy and inge sound hawa. Nenero nasha si agami may. The cardinal mu dying agami mago go to twimbo, blue reca. Tozy nenge donaga. Leo salongo tatamu, she's a valley may. Tata you go take an egg, tozy don't be well. Bimyo de yata caro accounts of Boshe, Tabime, Bimya mu yatema, Javali meno. But Tamazo Pierre dwellings as a yama, say Kazamu to take out tens where Bimya mugaro, Jatema yavali me, Kazami tema, Kazami naivali me. Tara, but Tamazo demo, yero, demiti bau. Nazi muguda, say te yamatabu duvari, say demitavane, say short tava. Akuma letter damla, claim you ten the Taguro, tita yameno. Go away, I know a cow great doma. But a mazo great donate going yan I did yan yamari. To get a look clean, you would see them she did who's oino, a cargo those yava. Tamama hook dazzy the bano. Did also ino, abuse and throat the mewe, the tart in the lap, the yavavi. A tattoo tapes in the nakaro, to go eat that shame washe. To the pet, maybe go to white and win in it, and yet dame yamashi out, that shame dame yapu go tie a cargo marino. Gay, Pioche the account it being long yaligo, by signing Javasish. Video Lego, a song tissue beer address, Jason Night Demari. A good on your demo in it, the sign there, who do that a town yarigo, and then I can sub in your pillow. Tomorrow, a ten illegal, like and subscribe, you'll be the one, no?